အဲမင်္ဂလာပါယနေ့သာသနာတော်2566ကောဇာတဂရီ1384ဝါဆိုလပြည့်ကျော်3ရက်နေ့ခရစ်နှစ်2022ဇူလိုင်လ15ရက်တောက်ကြာနေ့ညချမ်းကာလဖြစ်ပါတယ်ယောဟန်တော်တန်ဃာတော်များအတွက်တော်ဝါတွင်ကာလဖြစ်ပါတယ်ဘုန်းကြီးများစီမအောင်ချုံနေတဲ့ရန်ကုန်တိုင်းဒေသကြီးမယံကုန်းမြို့နယ်အမှန်၅ရပ်ကွက်ကြောက်ရည်တွင်ကေတုမတီလန်းအောင်ပြေချမ်းကေတုမတီကျောင်းတိုင်းမှာဆွမ်ကကုသိုလ်ရှင်ဤအခုလိုကာလဌာနကုသိုလ်လို့ဆိုရမယ်ဝါစုသင်္ကန်းအလှူရှင်ဤပရိသပင်အလှူရှင်ဤသို့ကုသိုလ်ရှင်ဤရဲ့ကုသိုလ်ကိုလည်းဘုန်းကြီးတို့အနုမောဒနာပြုဆရာဆရာလေးတွေလည်းပဲတခြားပုဂ္ဂိုလ်တွေလည်းမြင်ကြပြီးတော့တရားလေးပါလေးနားပြီးတော့အသိပညာဘူတ္တရာတွေတိုးပွားပါစေအသိမှန်တွေရင့်တန်ပါစေဆိုပြီးတော့ဘုရင်တို့ကညာတိုင်းညာတိုင်းအနုမောဒနာပြုတာပါနော်နာမည်ကြီးဖို့လုံးနေတာလည်းမဟုတ်သလိုအလှခံဖို့ဟောနေတာလည်းမဟုတ်ပါနာမည်ကြီးလည်းပဲဒီဆွမ်းနှစ်ထပ်ပါပဲနာမည်မကြီးလည်းပဲဆွနှစ်ထပ်ပါပဲနာမည်ကြီးလည်းပဲသီလသမာဓိပညာသိက္ခာသုံးပါပဲကျင့်နာမည်ကြီးလည်းပဲသီလသမာဓိပညာသိက္ခာသုံးပါကျင့်မှာယဟန်ရှင်ဟန်အလုကတော့သီလသမာဓိပညာသိက္ခာသုံးပါပါပဲနော်ပရိယစာတက်ပฏิပတ်ကျင့်ဖြူနော်ပရိယစာတက်ပฏิပတ်အကျင့်ဖြူအော်ဒါတီရှင်ရဲ့လို့ပဲပရိယစာတက်ပฏิပတ်အကျင့်ဖြူသုံးစုသိက္ခာဖြစ်ကျင့်တာအော်သုံးစုသိက္ခာသိက္ခာသုံးပါဖြစ်ကျင့်တာသုံးစုသိက္ခာဖြစ်ကျင့်တာသာသနာဝန်ထမ်းလုပ်ငန်းဒီနော်သာသနာဝန်ထမ်းလုပ်ငန်းဒါပဲပရိယစာတက်နော်ပฏิပတ်အကျင့်ဖြူသုံးစုသိက္ခာဖြစ်ကျင့်တာသာသနာဝန်ထမ်းနော်သာသနာဝန်ထမ်းလုပ်ငန်းဒီသာသနာဝန်ထမ်းရဲ့လုပ်ငန်းပဲနော်အဲ့ဒါမင်းညာတော့ဘုန်းကြီးတို့ကိစ္စရှိတော့အလုပ်ရှိတော့တရားပြောဖြစ်ပါဘူးအဲ့ဒါဒီနေ့ညာတော့ဘုန်းကြီးတို့ဒါနည်းနည်းပြောပါမယ်မနေ့ကအလှရှင်နဲ့ယနေ့အလှရှင်ပေါင်းပြီးတော့ပေါ့အဲ့ဒါမနေ့ကတုန်းကလှူဒန်းခဲ့တဲ့ကုသိုလ်ရှင်ကတော့ဖြင့်မနေ့ကတော့ရက်အားဖြင့်ဆိုရင်တော့ဝါဆိုလာပြီကျော်2ရက်နေပေါ့ဝါဆိုလာပြီကျော်2ရက်နေဝါဆိုလာပြီကျော်2ရက်နေကအရုံစွမ်းနေစွမ်းမနေ့ကတော့14ရက်ပေါ့အင်္ဂလိပ်လိုဆိုရင်တော့အဲဇူလိုင်လ14ရက်နေကြာသာပရိနိအရုံစွမ်းနေစွမ်းနဲ့ညနေဖြောရည်အလှရှင်ဥဝိုင်းတော်ရင်ခြေသမီးတော်မမိုးကြည်မိသားစုတို့ကတော်မမိုးကြည်ရဲ့မွေးနေ့မင်္ဂလာကုသိုလ်တော်တော်မမိုးကြည်ဆိုတာလည်းတခြားမဟုတ်ပါဘူး။ဘုရားတို့ဤမဟာဗုဒ္ဓရောင်ကြောင်းတိုက်ဒုတိယမြောက်ဆရာတော်ဗရဏကုဏ္ဏညလက်ထက်ကလေးကမိဘတွေဖြစ်တဲ့ဥဝိုင်းတော်ရင်ခြေတို့ကနေပြီးတော့ဒါပညာမင်းစုပိဋကစာပေပေါ့နော်မေတ္တာစုရိယာနဲ့အစဉ်ဆက်ကြီးညူလာခဲ့ကြတဲ့ဥဝိုင်းတော်ရင်ကြည်တို့ရဲ့သမီးပါပဲအဲအဲ့ဒီမှာတော်မူမူကြည်ရဲ့မွေးနေ့ကုသိုလ်ဘုန်းကြီးတို့လည်းကြွပြီးတော့အဲနေကင်မဲ့ရေဆက်ချတရားတော်ချီးမြှင့်ထားပြီးသားပါပဒနာနာယကဆရာဓမ္မပုဇာကျက်တဲ့သိန်းကွယ်လွန်သူဥအောင်ကျော်မြတ်တနှစ်ပြည့်ရည်စူးပြီးတော့တိတိသရမဒုက္ခအောင်ပြည့်စံသုံးနာသိန်းကျောင်းတော်ကြီးအလူတသိန်းချက်အပစီလေးပါအလှရှင်တွေကတော့ဥယျံထွေတော်တန်တန်လှကတသောင်းချက်ဥဇော်လင်တော်ချို့တသောင်းချက်ကိုရဲခေါင်ချမ်းမတနာအောင်တသောင်းချက်ကိုဇော်မင်းထွန်းမနွယ်နီအောင်သမိမေမြန်တို့သူတသောင်းချက်ဥတန်းဆွေတော်ကျင်လှတသောင်းချက်နဲ့ဥတန်းအောင်တို့ထီတိကြီးဒါတသောင်းချက်မနေ့ကလှူထမ်းကြတာဖြစ်ပါတယ်တကားဘုန်းကြီးတို့မနေ့ကဘုန်းကြီးတို့ရဲ့ဟိုးအုတ်တွင်းပေါ့အဲကျင်းနီဆေးလေးစေဘောလေဒါသိခထယံကယံမာတွေပေါ့ကာလဒါနဝါစုသင်္ကန်းအလှူနဲ့ဆရာဘုန်းကြီးများနဝကမှာလှူပါတယ်
နဘမိဘာများအမှုထားပြီးတော့အုတ်တွင်းကျဲနေဆေးဘောလဲယူပိုင်ရှင်ရက်စတာမြန်မာဂရုကော်မဏီလီမိတက်ဥက္ကမဝင်းတတိယသူရပါသိင္ကြီးတော်တန်တန်နဲ့သာသမီများမောင်ဥက္ကာစိုးမမွေဝင်းတွေမောင်ဝင်းမင်းဦးဒေါက်တာချောချောဝင်းဒေါက်တာသူလွင်ထွန်းမအီခင်မောင်ကောင်းမြတ်စိမမိုးမှုခင်မတန္တာဝင်းမဆုမြခင်မောင်ဝင်းမင်းမြတ်မသိမ့်သိမ့်ဝင်းတင်မြေးများမောင်ဝင်းမြတ်သူမတ်မြတ်နိုးသူမောင်မင်းခန့်သူမောင်ထွန်းမြတ်သူမောင်အမခင်ဝင်းမင်းထက်မောင်တူတာမင်းမောင်အေးမင်းမြတ်သာသမီမြေးမိသားစုတို့ကဆရာဘုန်းကြီးများနဝကမတသိမ့်ချက်နဲ့ဝါစုတင်ငါတစုံလှူဒန်းပါတယ်တခါဘုန်းကြီးတို့ဒီမိတ်ဆွေတွေပေါ့မဟာဗုဒ္ဓကျောင်းတက်ရောဆရာတို့ရည်ထံဝါစုသင်္ကလာကကြရင်နဲ့အောက်ပြေးရန်ကိတုမတိကျောင်းတက်လဲဆွန့်ကန်နေရဲ့အလှရှင်တွေတော်စုမြတ်ခိုင်တို့တော်ခင်ခင်နှောင်းတို့ပေါ့အဲသူတို့မိတ်ဆွေတွေစုပေါင်းလှူပါတယ်တော်မြင့်မြင့်သိန်းတော်ဦးမာလင်းတော်ဤဤအော်တော်ရှိဝါတော်ဤဤအနှစ်ယောက်လာအဲတော်ရှိဝါတော်ပြန်စုခိုင်နဲ့တော်ခင်ခင်နှောင်းတို့ဟာလည်းပဲเออกาลธนาวาสุติงา6000แจหลุท้ํามาเด้บ่เนาะดาไม่เนี่ยบ่ตะกาทีนี้แหละพ่อญีโตตั้วบัวเฉิงก็ไม่ย่ารอดาเนี่ยไม่จั่วพี่ไล่ได้บ่เออทีนี้ก็တော့ဒီ15ရက်นี่ป่ะเอออรุณซ้วนนี่ซ้วนอโชเวอหลุရှင်ตัวเมียอู้เนี่ยตาตะมีมีมีตาสุဖြစ်ပါတယ်လွန်ခဲ့တဲ့2021ခန္ဓာလာပိုင်း15ရည်နေ့ကဘောဝတဘာကောလျံပြောင်းကွယ်လွန်ပြောင်းရွှေ့သွားတဲ့ယေရှုရှင်ဖခင်ကြီးမျက်စိထူးကိုဆရာဝန်ကြီးဒေါက်တာဦးမျိုးခိုင်တစ်နှစ်ပြည့်ယေရှုကုသိုလ်ဖြစ်ပါတယ်။ရဏနိုင်ကဆရာတော်ဓမ္မပူဇာချက်တသိန်းစေပရိသာပင်ချက်တသိန်းသွားပရိသာပင်ချက်တသိန်းပညာရေးပရိသာပင်ချက်တသိန်းပစ္စည်းလေးပါပရိသာပင်ချက်နှစ်သိန်းယဟန်တော်12ပါးနဝကာမအလူ3600ချက်ဝါစုသင်္ကားတစုံလှူဒါန်းပါတယ်။နဖမိပါတွေကိုအမှုထားပြီးတော့ဥယံအောက်တော်ဥမာဝင်သမီးတင်းတော်ဝင်းနဲ့တာမောင်နေရှင်းတန်းတို့မိသားစုကလည်းပဲကာလဒါနဝါစုတင်ကအလူ3000ကျပ်သာရှုစုများကုသိုလ်ဖြစ်ပါတယ်တခါဘုန်းကြီးတို့ဥနီတို့တော်ကျူကျူဆန်သမီးအေးအေးငင်တာမောင်အောင်မောင်ကျော်ခိုင်ဆိုးနဲ့မောင်ကျော်ခိုင်ဆွေးမိသားစုမြောက်ကလာကလည်းပဲဝါစုတင်က5စုံလှူဒါန်းပါတယ်တခါတော့ခင်မေကြီးတော်ခင်မေထွေသမီးနော်အစ္စတာမိသားစုကလည်းပဲဝါစုတင်ကားတစုံနဲ့နေရာထိုင်ငန်းတစုတခုလှူဒါန်းပါတယ်။နောက်မြေမျိုးကယဟန်တကယဟန်မများဖြစ်ကြတဲ့ဥဇော်ဝင်းတော်တင်တင်မောသားမောင်ထက်ဦးလိုက်မောင်ညံလင်းထက်အေးပွင့်ဖူးတင်ကားတိုင်မိသားစုကလည်းပဲဝါစုတင်ကားနဲ့စာအောင်တန်ကားတော်များနဝကမှာအလှူချက်တသိန်းချက်လာရောက်လှူဒါန်းသွားကြပါတယ်တဲ့နော်။အဲနောက်တစ်ခါဘုန်းကြီးတို့အဲဟုတ်တယ်ဒီပုံမှန်အားဖြင့်လည်းပဲဘုန်းကြီးတို့သာအရုံစွမ်းနေစွမ်းတလူကတဲ့အလူရှင်နေရှိပင်ရှိတော်လည်းပဲပုံမှန်ဆွမ်းခံကြွနေပါတယ်ဒါကြောင့်မလို့ဆွမ်းခံတဲ့ငါကုသိုလ်ရှင်တွေအားလုံးရဲ့ကုသိုလ်ကိုလည်းပဲဒါဘုန်းကြီးတို့အနုမောနာပြုပါတယ်ပေါ့နော်အဲ့တော့မနေ့ကတုန်းကမဟုတ်ပြပေမဲ့ဟိုဘက်နေ့ကဘုန်းကြီးတို့ပြောလိုက်တာကတော့ဟိုမှာဝါဆိုဝါကတ်ချင်းအကြောင်းသိဖို့ကောင်းပေါ့နော်အဲ့အရာလေးပြောရင်းနဲ့မှာဘုန်းကြီးတို့ဒီနေ့တော့ဝါဆိုဝါကတ်ချင်းအကြောင်းနဲ့မဟုတ်တော့ဘဲနဲ့ဒီဝါဆိုဝါကတ်တဲ့ဆိုကလေးကဝါဆိုသင်္ကန်းကလည်းအဲပြောရရင်တော့ပါလာတော့တာပေါ့နော်ဝါဆိုသင်္ကန်းကလည်းပါလာတော့တာဖြစ်တဲ့ခါကျတော့ဒါမှလို့ဒီဝါဆိုသင်္ကန်းအကြောင်းလေးပါထည့်လိုက်တဲ့ဝါဆိုဝါကတ်ချင်းနဲ့ဝါဆိုသင်္ကန်းအကြောင်းသိဖို့ကောင်းပေါ့နော်အားလေးပါဘုန်းကြီးတို့အဲထဲလိုက်ပါတယ်အဲထဲတယ်ဆိုတာကလည်းဒီဘယ်လိုပြောမလဲဝါစုသင်္ကန်းကိုလည်းအဲပြောလို့ရှိရင်မကွဲကြတာပါနော်အဲဝါစုသင်္ကန်းဟာဘယ်လိုလဲသင်္ကန်းတော့အဲသူနဲ့ဆက်နွယ်တဲ့ဒီမိုးရေကန်သင်္ကန်းဆိုတာဘယ်လိုသင်္ကန်းတော့အဲ့အရာလေးတွေမကွဲကြဘူးဒါကြောင့်မလို့ဘုန်းကြီးတို့ရဲ့အောင်ပြေအချမ်းကိတုမတိကျောင်းတဲ့ကထိန်ရဲ့အထီးပေါ့ယထီဆိုရလဲတစ်ဘက်ခါပါပဲအာဇလဘိကျော်9ရင်းနေဆိုရင်ဒါနတ်တလက္ခဏာတို့ခါတော်နေ့
ပြောရင်တနင်္ဂနွေနေ့ကလည်းလာတိုက်တယ်ဘုန်းကြီးကငကိုတွေကရွေးထားတာပါဇူလာပြည့်အတိများတယ်ပွဲတွေများတယ်အနတ္တလက္ခဏာသုတ်တော်ဟောတော်မူတယ်ပါဇူလာပြည့်ကျော်၅ရက်ကတော့အတိနည်းတယ်အမတန်လည်းကြီးမြတ်တဲ့ရှင်မြတ်ကြီးတွေပေါ်ထွန်းခဲ့တဲ့နေ့ဖြစ်တယ်ဒါရမလို့ပါဆိုသင်္ကန်းကောက်ကိုတော့နှစ်စဉ်နှစ်တိုင်းအနတ္တလက္ခဏာသုတ်အခါတော်နေ့ကိုစဉ်းစားရင်တော့ကောင်းမယ်ဒီလိုစဉ်းစားထားတာပေါ့နော်ဒါနောက်နှစ်ဒီလည်းပဲတဲ့နင်္ဂနွေလိုက်ရမလားစနေလိုက်ရမလားဟောဇူလာပြည့်ကျော်9ရက်ပဲလို့ရမလားတခါတည်းကျတော့ဤကံပြောရတာတော့ခက်တော့အဲဒီနေ့ကတော့ဇူလာပြည့်ကျော်9ရက်ပေါ့ဒါရမလို့အဲ့ဒီနေ့ကျအဲ့ဒီနေ့ရောက်တဲ့အထိဒါဒီနေ့ညရက်မနေ့ပြန်ညရက်ဆိုတော့3ညတော့ရှိတာပေါ့နော်ဒါရမလို့ဝါစုတင်ငါအကြောင်းလေးတွေပေါ့ညတော့ထည့်ပြောတော့အားဖြင့်အဲဒါလေးပါအဲထည့်ပြောတာပေါ့နော်แทบยอดินเนี่ยดูซ่าได้แทบยอดเออโหดินี่ก็อาจารย์เมียนเลยว่าซูว่ากัดชิ้นจองพี่แล้วทีนี้တော့ว่าซูติงงานอ่ะเลยเนเน่ပြောပါมั้ยเสียดอดีแลกูฮ้อနေတာบ่เนาะว่าซูติงงานหาที่อเปรกาเป็ดแต่ติงงานบ่เนาะเออดิโลฮ้อล่ะชื่อว่าแล้วตะคาเดียนย่าတော့แลอต้นแต่โลย่าตาบ่เนาะอ๋อที่ว่าซูติงงานหลุดาเนี่ยอเปรกาเป็ดย่อล่ะโหပြောอ่ะรู้สิတိလာတွေချိုးပြတဲ့ပုဂ္ဂိုလ်တွေစေတယုံမှာအောက်တန်းကြလူတတ်နေတဲ့ပြက်လူတတ်နေတဲ့ပုဂ္ဂိုလ်တွေသူများပစ္စည်းဖြည့်စည်းအဲလူယူနဲ့ပုဂ္ဂိုလ်တွေကာမဂုဏ်ဖောက်ပြန်မှားယွင်းနေတဲ့ပုဂ္ဂိုလ်တွေမူသားအထက်ထက်နဲ့လိန်ညာနေတဲ့ပုဂ္ဂိုလ်တွေမူရစီဝါရဲ့ဒေသတောက်စားမေ့မူနေတဲ့ပုဂ္ဂိုလ်တွေဘာလို့သင်္ကန်းလှူဒန်းရုံနဲ့ပဲအပေချပြီးအပေတကားလွတ်ပြီလားအင်းဒါတွေရှိပါတယ်နော်တရားတော်တချို့အားတွေဟာဒါနကုသိုလ်ကိုတခုတည်းကင်တွယ်ပြီးတော့မှအဲဒါနရှိတာနဲ့ပဲဘယ်တကာပိတ်တယ်လို့ဒီလိုယူဆဖို့အမတန်ခက်ပါတယ်ဒါဘုရားရဲ့သာသနာတော်ဆိုတာမူလပဓာနကတော့သီလသမာဓိပညာပါပဲသီလသမာဓိပညာကတော့လုံးဝဟိုပြောရရင်တော့ဧကမှန်တဲ့စကားပေါ့နော်ပရိယေစကားနဲ့မုတ်ချစကားဆိုတာလည်းပဲမုတ်ချစကားလို့ပြောလို့ရသီလကောင်းတဲ့ပုဂ္ဂိုလ်ကတော့ဗျာသာပြောရလို့ရှိရင်ဟိုတီလာကောင်းတာနဲ့အမြဒီဝိပတိသာရခေါ်တဲ့ဒီနောင်တပူဖန်နေမလားတော့သေချာတယ်တီလာတာပြည့်စုံတော့တို့တီလာကိုလည်းပဲဖာမန်ထက်ထက်တွေးပြီးတော့အဲပိတိဗာမောစာဖြစ်ရင်ပေါ့ပို့ပြီးတော့စိတ်ချတော့နော်တရားလေးတော့တန်နိုင်တာပဲဒါကြောင့်ဒီနေ့တော့အဲ့ဒါလေးဘုန်းကြီးတို့အငုတ်တူနဝကနိဗ္ဗာန်ထဲမှာပါတယ်အဲ့ဆိုဗျာတာဝတိစေတုံအကြောင်းမှာနေတော့ငါပေါ့နော်တာဝတိစေတုံအကြောင်းဆိုသိပါတယ်နာတပင်ကြောက်လို့ဆောက်လို့တဲ့ကြောင်းအဲ့ဒါရှင်သာရိပုတ္တရာကမနဲ့ခင်ဒီသင်္ကန်းနေပါလေပြင်ဝဲသဘေးဒီပါလေယူပြီးတော့တာဝတိမျိုးတွေကိုဆွန့်ကဝင်သွားတာအချင်းကစောနေသေးတယ်ပေါ့အရှင်မြတ်ကြီးကတွေးလိုက်တာအေးတာဝတိမျိုးတွေဆွန့်ကကြွားဖို့တော့စောနေသေးတယ်ဒီတော့ဤတာဝတိမျိုးဆိုတာကလည်းပဲဘုရားနဲ့တန်ဃာတွေဒါနေတာမဟုတ်ဘူး။အညာတိဋ္ဌိယပြပိုက်တွေကလည်းရှိတယ်။သာသနာတော်အယူမတစ်ပါးအခြားသောအယူရှိတဲ့အဝဝတ်တဲ့ပြပိုက်တွေရောအဝနဲ့ခံစားရတာသုံးသားရတာလည်းမဟုတ်ဘူး။အမြင်အနေနဲ့သုံးသားရတာလည်းမဟုတ်ဘူး။နှလုံးသားရဲ့အသိနဲ့နှလုံးသားရဲ့အကျင့်နဲ့စိတ်ချက်တွေနဲ့ဒါခံစားရတာ။ဘုရားကြီးမြေမောလောင်လောက်တဲပြီးတော့မိုက်လုံးကြည့်နေပါမဘာသာတရားနှလုံးသားမရှိဘူးဆိုတာထင်ရှားအာဘုရားကြီးတွေ1000တဲတယ်ဘုရား2000တဲတယ်ဘုရားပေါင်း3000တဲတယ်ဘုရားပေါင်း8000 4000ဘလောက်တဲတယ်နော်နှလုံးသားမှာဘုရားအဆုံးမှာမတည်ရင်ဒါဘုရားမရှိဘူးပဲနှလုံးသားတဲ့ဘုရားမရှိဘူးပဲဘာသာတရားရဲ့အဆုံးမှာမကိမှုလို့ပြောရပါပဲသူပုဂ္ဂိုလ်အတွက်ဘုရားတွေကလည်းအပေတကားပေဖို့ကြီးတားဖို့အတန်ခက်မသိချပါဘူးနော်တရားမလို့ဒီနေရာမှာရှင်သာရိပုတ္တရာရှင်မြတ်ကြီးရဲ့နှလုံးသွင်းအားလျော်စွာတရဏသာသနာ့ဘာညတိတိယပရပိုက်တီကြောင့်ရောက်သွားတယ်ပေါ့ဗျာဟိုကလည်းကြိုးဆိုးတယ်ဗျာဝမ်းမြောက်ဝမ်းသာစကားတွေပြောတယ်ဗျာအဲ့ဒီချိန်ကမှရှင်မြတ်ကြီးရောက်သွားတဲ့ချိန်မှဒီသာသနာတော်ယူမတစ်ပါးသောယူရှိတဲ့ဒိဋ္ဌိတွေမှာတော့ဒီဈာစကားတွေလို့ပြောရမှာပေါ့နော်အဲရောက်တတ်ရရပြောနေကြတာပေါ့သူတို့ပြောတဲ့စကားကတော့ဤဟိုဥပါဒံအစွဲအလံတန်းလန်းနေတာသိမယ်ဆိုရင်တော့အဲ့ဒီဘုက္ခုကအပေလေးပါးကမလွတ်ဘူးသူကတလူတလူသွားလာဒီတာဥပါတိတေတာဆိုဥပါဒံအစွဲတန်းလန်းနေတာသိမယ်ဆိုရင်တဲ့ဟော
ချို့တလေကြံသေးတယ်ပေါ့အဲ့တော့အကုန်မပယ်နိုင်သေးလို့တချို့တွေလေကျွံ့ကြံနေသေးတဲ့ဥပါဒံအစွဲတန်းလန်းကြီးနဲ့ဒါတေးမယ်ဆိုရင်တော့ငဲတရိစ္ဆာန်ပြေးတာဒီပဲလေးပါဘေးကပြေးမလို့ဘူးနော်သူတို့ပြောတာအဲ့ဒါရှင်သာရိပုတ္တရာကသူတို့စကားကိုလက်လဲလက်မခံခဲ့ဘူးတားလဲမတားခဲ့ဘူးနော်ခေါင်းလဲမငြိမ်ခဲ့ဘူးခေါင်းလဲမခါခဲ့အဲ့စိတ်ထဲမှာတော့ထားခဲ့တယ်အေးမြတ်စွာဘုရားထံတော်မှောက်ရောက်ရင်တော့ပရပိုက်တီပြောတဲ့စကားရဲ့အနတ္တိမေမှန်ကိုကိုယ်ကိုယ်ပြပြသိရပါမယ်ရအောင်ဆရာစားခြံထားတော့ပြောလို့ရနော်အဲဝင်မပြောဝင်မပါဘူးလို့ပြောလို့ရငင်းချမှုမဖြစ်စီဘူးဟိုသူတို့အယူဆသူတို့အယူဆပဲလေကိုမဆိုင်မှုတို့ပဲဒီညမှာပြောရတော့မှာပေါ့အဲထိုင်ရန်ကထားဆွမ်းဟန်ကြွဖဲပြီးပြန်လာဖျားထန်ရောက်အဲ့ဒါဖျားလျှောက်ဖျားလျှောက်တဲ့ခါကျတော့မြတ်စွာဘုရားကအဲမိတ်နာပါနော်အာရိဘုရားတဲ့ဥပါဒံအကျဉ်းအကျံနဲ့ဒီတည်သွားတဲ့ပုဂ္ဂိုလ်တွေအပယ်လေးပါးကမလွတ်ဘူးလို့ပြောရတဲ့ဒီသာသနာဘဒိဋ္ဌိတွေနော်သာသနာတော့အပြင်ပအယူဝါဒရှိတဲ့သာသနာပြင်ပဆိုတာဟိုကာလကိုအဓိကပြောချင်တာမဟုတ်အယူဝါဒကိုပြောတာသာသနာတော်ရဲ့အပြင်ပဆိုတာအယူဝါဒကိုပြောတာသာသနာတော်ရဲ့အပြင်ပအယူဝါဒရှိကြတဲ့ဒီဒိဋ္ဌိဆိုတဲ့ပရပိုက်တွေဟာအသည့်အလေးမှာညံကျင်းတဲ့လူပြင်းပါလာတယ်မကြွန့်ကျင်မလိမ္မာတဲ့ပရပိုက်တည်ဒီပါလာအပြတ်တပုဂ္ဂိုလ်တွေဟာဘယ်လိုပုဂ္ဂိုလ်တွေတော်ဟိုသူတို့ဟာဒီဥပါဒံအကျဉ်းချမ်းရှိသေးတယ်လို့သိလားသိနိုင်လို့လားဥပါဒံအကျဉ်းချမ်းမရှိတော့ဘူးလို့သိလို့လားသိနိုင်လို့လားဥပါဒံအကျဉ်းချမ်းရှိသူဥပါဒံအကျဉ်းချမ်းမရှိသူဒါဟောသူတို့ကိုယ်ကိုယ်ပြပြခွဲခွဲခြားခြားသိလို့လားတဲ့ဘာလာတွေအသိဉာဏ်ကင်းလူပြင်းဘာလာတွေအပြတ်တာမကျွမ်းကျင်မလိမ္မာတဲ့ဒီပရပိုက်တရားသူတို့ကဘာမို့ကြီးကြီးကျယ်ကျယ်ကြီးတွေဥပါဒံအကျဉ်းချမ်းနဲ့တကွာသိရင်တော့အပေလေးပါးကမလို့ဟုလို့ပြောနိုင်လောက်အောင်ဥပါဒံအကျဉ်းချမ်းသူတို့တို့တည်လားဥပါဒံအကျဉ်းချမ်းမရှိဘူးဆိုတော့တည်လားတည်နိုင်တဲ့ညာရှိလို့လားဥပါဒံအကျဉ်းချမ်းရှိသူမရှိသူရောကွယ်ကွယ်ပြပြနားလည်လို့လားဒါဒီဘုရားတဲ့ဥပါဒံအကျဉ်းအကျံနဲ့တကွတချို့တော့ပဲပြီးသားချို့ကြံသေးတယ်ပေါ့ဗျာဥပါဒံအကျဉ်းအကျံတန်းလန်းနဲ့ကွယ်လွန်သွားပြင်သွားညာတော့လည်းပဲမရေတော်ရစံပြည်တာအတူတကယ်ဆိုတဲ့အပေလေးပါးကလွတ်တဲ့ပုဂ္ဂိုလ်ကြီးရှိတယ်ဘယ်နည်းအောင်တော့နဝကိုဦးတော်မှာရှိပါတယ်တဲ့ရှင်းနေရှင်းနော်ဒိဋ္ဌိတည်းရမ်းတုတ်တာဘုရားကညံနဲ့မိန်တာကိုဦးတော်ရှိတယ်အဲ့ဒီကိုဦးကဘယ်လိုပုဂ္ဂိုလ်ကြီးလဲမြတ်စွာဘုရားကအဲ့မှာအရိယာပုဂ္ဂိုလ်ကြီးကိုထုတ်ပြလိုက်အရိယာတန်ခါပေါ်ဥက္ကအာရံပြောနေရှိရောက်ပေါ်ဗျာသောတာပတိမဂ္ဂရံသခေါရသောတာပတိဖလထံသကရာဂာမိမဂ္ဂရံသကရာဖလထံနာဂာမိမဂ္ဂရံနာဂာမိဖလထံရာဒာမဂ္ဂရံတတဖလထံပုဂ္ဂိုလ်ဆိုတော့ရှိရောက်ပေါ့အရိယာရှိရောက်အဲရှိရောက်တဲ့အနေမှာဥပါဒံအစွဲလန်းရှိသေးတယ်လို့ပြောလိုက်တဲ့အတွက်အနာရတ္တမေရတ္တဖို့မပါတော့တန်တဲ့အရိယာပုဂ္ဂိုလ်6ရောက်ဖြစ်သွားအရာဝတီမဲ့ဖို့သကရိုင်မဲ့ဖို့နာဂိုင်မဲ့ဖို့6ရောက်အဲဒါဒီနေရာမှာတော့အဲ့ဒီလိုမျိုးအရိယပုဂ္ဂိုလ်6ရောက်လို့မသုံးတော့ဘာနဲ့သုံးလိုက်တော့အမြင့်ဆုံးကနေစလိုက်တယ်အနာဂံပုဂ္ဂိုလ်5ဦးတဲ့ဟောဒါအနာဂံမျိုးစားတွေနောက်ဘုန်းကြီးပြောမှာပေါ့နာဂံပုဂ္ဂိုလ်5ဦးတဲ့နောက်သောတာပန်ပုဂ္ဂိုလ်က2ဦးအင်းသကရဂံပုဂ္ဂိုလ်က2ဦးတဲ့သောတာပန်ပုဂ္ဂိုလ်က3ဦးတဲ့ဟောငါတေတော့ငါတေတော့ပေါင်းလိုက်တော့ကိုဦးအဲ့ဒီကိုဦးထဲမှာဒီအနာဂံ5ဦးပေါ့အနာဂံ5ဦးကိုဘုရားတခုချင်းရှင်းဒါဒီဘုရားတဲ့သာသနာတော်မှာအချို့ပုဂ္ဂိုလ်တွေဟာသီလေသူပရိပူရာကာရီသီလကတော့အပြည့်စုံဖြည့်ခြင်းမှုပြုထားပြီပြီပြုထားပြီတမာရီတမိန်ပရိပူရာကာရီတမာရီလည်းအပြည့်ဖြည့်ထားပြီပြီအဲပညာယမတ္တသောကာရီ
ပညာမှာတော့ဖြင့်အပြည့်စုံမဟုတ်ဘဲနဲ့အတိုင်းအတာအကန့်အသတ်အဖြစ်ဖြည့်ခြင်းမှုပြုပြီးပြီပြောရတော့ရတ္တမရတ္တဖို့ပညာမရသေးဘူးပေါ့ဗျာအဲ့ဒီပုဂ္ဂိုလ်ကြီးဟာတန်ရောစဉ်၅ပါးလဲပယ်ထားပြီးသားအဲ့တန်ရောစဉ်ကိုဩရံဘာကိယတန်ရောစဉ်လို့ခေါ်တယ်အောက်ကာမတ္ထသို့ချင့်ကပ်တတ်သောတန်ရောစဉ်ဒီနေ့ပြောရင်အောက်ကာမတ္ထရဲ့အဖို့ရဲ့အစည်းအဝါဖြစ်တဲ့တန်ရောစဉ်ဒီဘအောက်ကာမဘဝမှာပရိတန်နေတည်နေစေတတ်တဲ့တန်ရောစဉ်အဲ့ဒါဩရံဘာကိယတန်ရောစဉ်အောက်ပိုင်းတန်ရောစဉ်၅ပါးလို့ခေါ်တယ်တန်ရောစဉ်ဆိုတာသိပါတယ်အနှောင်အဖွဲ့တွေနော်အဲ့ဒီ၅ခုအောက်ပိုင်းတန်ရောစဉ်၅ခုဩရံဘာကိယတန်ရောစဉ်၅ခုအဲ့အတိအကျလေးပြောပါဆိုရင်တော့ကာမရာဂတန်ရောစဉ်ပဋိဃတန်ရောစဉ်တိလပရပရမတာတန်ရောစဉ်နော်ဒိဋ္ဌိတန်ရောစဉ်နော်ဝိဇိကိစ္စတန်ရောစဉ်ဆိုတော့၅ခုပေါ့ကာမရာဂပဋိကနဲ့တိလဒိဋ္ဌိဝိဇိကိစ္စအပြင်၅မျိုးဆိုရအဲ့ဒီအောက်ပိုင်းတန်ရောစဉ်၅ပါးကုန်ခန်းသွားပြီးသားဖြစ်တဲ့အတွက်ကြောင့်တဲ့အန္တရာပရိနိဗ္ဗာန်အန္တရာပရိနိဗ္ဗာန်အမိရတဲ့အနာခံပုဂ္ဂိုလ်တဲ့ကဲအဲ့ဒီပုဂ္ဂိုလ်ဒီအန္တရာပရိနိဗ္ဗာန်အနာဂတ်ပုဂ္ဂိုလ်ဒီဥပါဒံဆွဲအလံအကျွမ်းကျန်ရှိပါသေးတယ်သို့တော့ဘယ်တကပြေတော်ပြီအန္တရာပရိနိဗ္ဗာန်ဆိုတာသုဒ္ဓဝါဒဘုံရဲ့သက်တမ်းထက်ဝက်ကိုကျော်လွန်ပြီအကြဒါသုဒ္ဓဝါဒဆိုတာ၅ဘုံရှိတယ်အာဝိဟာအတ္တဘာသုရတာသုရတိအကနိဋ္ဌတယ်လို့ရှိတာအဲ့တော့ဒီအဝိဟာပုဂ္ဂိုလ်ရဲ့အဝိဟာဗြဟ္မာရဲ့သက်တမ်းအတ္တဘဗြဟ္မာရဲ့သက်တမ်းအဝိဟာအတ္တဘသုဒ္ဓတာသုဒ္ဓတာဟမ်နာသုဒ္ဓတိဟာအကနိဋ္ဌဟောဒီလိုရှိအဲ့တော့ဒီအဝိဟာဆိုကြပါစို့နော်အဝိဟာဆိုလို့ရှိရင်ဒါကဘာတထောင်အတန်းရှိတယ်ဆိုကြပါစို့အဲ့တော့ကဘာတထောင်အတန်းရှိတဲ့အဝိဟာဘုံမှာဒီတတန်းရဲ့အလဲကိုမကြော်မီဆိုတော့ဒါဆိုကြပါစို့တထောင်ရဲ့တဝက်ဆင်းတော့900ပေါ့ကဘာ900အတွင်းရဟန္တာဖြစ်မဲ့ပုဂ္ဂိုလ်လို့ဆိုကြပါစို့ဒါလည်းနောက်ချဲ့ပြောရင်တော့အများကြီးလာအဲ့တော့အခုဒီနေရာမှာပြောလိုက်တာကတော့အန္တရာပရိနိဗ္ဗာန်ပုဂ္ဂိုလ်ဆိုတာတဲ့သောတာဝတ္ထဘုံရဲ့တက်တန်းထဝက်ကိုမကြော်လွန်မီကြာကာလမှာခတ်သိင်ကိလေသာခတ်သိင်ခြုံငိမ့်မီဖြစ်တဲ့အနာဂံပုဂ္ဂိုလ်စာစကားပြောတာပေါ့ကိလေသာခတ်သိင်ခြုံငိမ့်မီဖြစ်သောအနာဂံတဲတဲပြောရင်တော့ယဟန္တာဖြစ်မဲ့ပုဂ္ဂိုလ်သောတာဝတ္ထဘုံသားရိရဲ့သောတာဝတ္ထဖြစ်မာရိရဲ့တတန်ထဝက်ကိုမကြွလွန်မီအကြာကာလမှာယဟန္တာဖြစ်မဲ့အနာဂတ်ပုဂ္ဂိုလ်မျိုးကိုဒါအန္တရာပရိနိဗ္ဗာန်ပုဂ္ဂိုလ်လို့ခေါ်တယ်အဲ့ဒီအန္တရာပရိနိဗ္ဗာန်အနာဂတ်ပုဂ္ဂိုလ်သည်ဥပါဒံအကျွမ်းအကြံနဲ့တကွာဖြစ်ပြီးတော့ကွယ်လွန်ပင်ကွယ်လွန်ညာတော်လည်းပဲငရေတရိစ္ဆန်ပြိတာအသူရကေအပေလေးပါးမှလွတ်ပါတယ်အဲ့တော့အနာဂတ်နေနဲ့ပတ်သက်လို့ဘုန်းကြီးနောက်မှထပ်ပြောတော့အဘိထွက်သွားများရင်မူရင်းပြောက်သွားမှာဆိုဒုတိယကတော့ခုပြောသွားတဲ့အန္တရာပရိနိဗ္ဗာန်ရဲ့ရှေ့လေးနည်းနည်းတိုးလိုက်တာပေါ့ဟိုမှာကသုဒ္ဓဝါဒဘုံရဲ့တက်တန်းထဝက်ကိုမကြော်လွန်မီကြားမှာယဟန္တာဖြစ်တယ်အခုကကြတော့သုဒ္ဓဝါဒဘုံရဲ့တက်တန်းထဝက်ကိုကြော်ပြီးတော့မှယဟန္တာဖြစ်မဲ့အနာဂံမျိုးယန္တာဖြစ်တာကိုစာသုံးသုံးတာကတော့ကိလေသာခတ်သိမ်းချုပ်ငိမ့်ပြီဖြစ်တဲ့အနာဂံမျိုးအဲ့ဒါမျိုးကိုဥပဟစ္စာပရိနိဗ္ဗာန်အနာဂံလို့ခေါ်တယ်ဥပဟစ္စာပရိနိဗ္ဗာန်အနာဂံအခုနောက်တော့ပြောခဲ့တဲ့အဝိဟာတို့ဆိုရင်ကဘာတထောင်အသက်ရှိတယ်ဆိုရင်သူ့ရဲ့ထဝက်ကဘာ900အဲကဘာ900ရဲ့ဒီဘက်ဒါကြော်ပြီးတော့နော်ကဘာ900ကြော်ပြီးတော့မှအယဟနာဖြစ်ပါဥပဟိစ္စပြိနေပါအန္တဥပဟိစ္စအနာက
ဥပါယေသာပြိဋိဘာယိအနာခံပုဂ္ဂိုလ်နောက်တစ်ခါတတိယကျတော့အသင်္ခါရအသင်္ခါရပြိဋိဘာယိအနာခံပုဂ္ဂိုလ်ဒီဝိပဿနာအကျင့်တွေကဟိုသောတာပန်ဖြစ်အောင်လဲကျင့်ရတယ်သောတာပန်ဖြစ်ပြီးသွားလို့သောတာပတိမေဖို့ဆိုက်သွားလို့ပြီးပြီလားမဟုတ်သေးဘူးတက္ကရကံအတွက်လဲဒါကျင့်ရသေးတာပဲတက္ကရကံဆိုက်သွားပြီဆိုတော့အနာခံအတွက်သောသူဖြစ်တာမဟုတ်ဘူးစင်စင်ကျင်းပြီးတော့တချို့အကျင့်ဟိုပြည့်စုံတဲ့အတွက်ကြောင့်သားလေတခါတည်းနဲ့ဟိုယဟနာဖြစ်တယ်လို့ပြောရတာနော်အဲ့ဒီတစ်ခုနဲ့တစ်ခုကအစဉ်စဉ်ကြည့်စုပြုသွားတာသောတာပန်ဖြစ်တယ်အဲတခါတခါဖြစ်တယ်အနာဂတ်ဖြစ်တယ်ယဟနာဖြစ်တယ်စဉ်စဉ်ကြည့်စုပြုသွားတာအခုဒီနေရာမှာလည်းပဲဒီအတ္တင်္ခါရပြိဋိဘာယပုဂ္ဂိုလ်ဟာဒီဝိပဿနာအကျင့်တွေကိုခက်ခက်ခဲခဲလွန်လွန်ကဲကဲအားထုတ်ရခြင်းမရှိဘဲနဲ့ဟိုဘာခေါ်မလဲဒုက္ခပฏิပဒာခိပပိညာလို့ခေါ်မှာဒုက္ခပฏิပဒာအကျင့်လွယ်ကူချမ်းသာခိပပိညာဉာဏ်ကလည်းထူတယ်အဲ့အဲ့လိုမျိုးဝိပဿနာအကျင့်တွေကိုခက်ခက်ခဲခဲလွန်လွန်ကဲကဲအားထုတ်ရခြင်းမရှိဘဲနဲ့ကိလေသာခတ်သိမ်းချုပ်ငြင်းပြီးတော့ယန္တာဖြစ်မဲ့အနာဂံပုဂ္ဂိုလ်မျိုးသည်ဥပါဒံအကျွင့်ညာအစွဲလန်းနေတကွာသေတာပင်ဖြစ်တော်လဲအပယ်လေးပါးမှာလွတ်တယ်အနာဂံ၂ယောက်အဲ၃ယောက်တခါစရုဒ္ဓကျတော့တသင်္ခါရပြိနိဗ္ဗာယီအနာဂံပုဂ္ဂိုလ်သူကြတော့ဝိပဿနာအကျင့်ကိုအားထုတ်တဲ့အခါမှာခက်ခက်ခဲခဲလွန်လွန်ကဲကဲအားထုတ်ပြီးတော့မှကိလေသာခတ်သိချုပ်ငြိယဟန္တာဖြစ်မှာဖြစ်ပါတယ်အဲ့ဒါမျိုးအနာဂံပုဂ္ဂိုလ်ကိုတော့တသင်္ခါရပြိနိဗ္ဗာယီအနာဂံပုဂ္ဂိုလ်အဲ့နောက်ဆုံး၅ဦးမြောက်ကတော့ဗျဥဒ္ဒံသောတာအကနိဋ္ဌာခာမိတဲ့ဒီမြမပြီမှာလည်းပဲအစဉ်စဉ်ပဲအာဝိဟာအတ္တဘာသူရတာသူရတိတဲ့အကနိဋ္ဌာအဲ့ဒါလိုအဆင့်အဆင့်တက်သွားလိုက်တာအထက်အထက်သုဒ္ဓဝါဒဘုံတို့တွားရောက်ပြီးတော့မှနော်ဒီအရတ္တမဲ့ရအလတန်သောအရတ္တမဲ့အရင်ရှိသူပြောရလို့ရှင်အထက်အထက်တက်သွားပြီးတော့မှအထက်သုဒ္ဓဝါဒဘုံတို့ရောက်ပြီးတော့မှအနာဂံအဲရဟနာဖြစ်မဲ့ပုဂ္ဂိုလ်ဒီနေ့ပြောရရင်အထက်အထက်သုဒ္ဓဝါဒဘုံတို့ပို့ဆောင်တတ်တဲ့တဏှာအရင်ဝိတုကအရင်ရှိတဲ့အာကနိတာဘုံတို့ပရိသန်ဒီတွားနေတည်နေတွားရောက်မဲ့ပုဂ္ဂိုလ်အေးသူကြတော့အာကနိတာဘုံကိုတွားပြီးတော့မှပရိသန်နေနေမဲ့အနာဂံပုဂ္ဂိုလ်တဲ့ဥဒ္ဒံသောတာအာကနိတာဂါမိအဲ့ဒီအနာဂံပုဂ္ဂိုလ်လည်းပဲအဲပြောရလို့ရှိရင်ဥဒ္ဒံသောတာအာကနိတာဂါမိနာဂံပုဂ္ဂိုလ်လည်းပဲဥပါဒံအကျဉ်းအကျံအစွဲအလံတန်းလန်းနေသေးရင်သေးတော့လဲအပယ်လေးပါလွတ်ပါတယ်အနာဂတ်၅ခုလိုပဲလွယ်လွယ်မှတ်ကြပါစို့တခါ၆ခုမြောက်ကြတော့တခါဒါကံပုဂ္ဂိုလ်တခါဒါကံဆိုတာဒါလူပြည်တရင်သာလာပြီးဒါကိလေသာချုပ်ငြိမ်းပြီးတော့ဒီယဟနာဖြစ်မှာပေါ့သူကအောက်ပိုင်းတန်ရောဆင်သုံးမှာဖယ်ထားတယ်နော်ပယ်တယ်ဆိုတာကလည်းသူဟာတည်တံ့ပယ်တာတော့မဟုတ်တော့ပါသောတာပန်ကပယ်ထားပြီးသားနော်သူကတော့ဒီအဲ့ဒီသောတာပန်ပယ်ထားတဲ့သက်ကာယထိတိဝိစီကိစ္စသီလပရပါရမတာတန်ရောစဉ်သုံးပါးကသောတာပန်အစဉ်ကလေးကပယ်လိုက်တော့ကုန်ခန့်သွားပြီဒါပေမဲ့လို့ဒီရာဂတွေလည်းရှုမှရှိသေးတယ်ဒေါသတွေလည်းရှိသေးတယ်မောဟလည်းရှိသေးတယ်အမြင့်ပြကတော့အစဉ်စဉ်အနာဂံယဟနာအနောက်ဆုံးတော့ယဟနာအလုံးလုံးဖြစ်မှရာဂဒေါသမောဟကင်းသွားမှာအဲ့ဒီတက္ကရကံကတော့ကင်းအောင်တော့မတတ်နိုင်နေမယ်လို့ဒါကတွေနေပါသွားဒေါသတွေနေပါသွားမောဟတွေနေပါသွားခေါင်းပါအောင်လို့ရှိရတော့သုံးတာပေါ့လေအဲ့နေပါအောင်ပြုတတ်တဲ့တက္ကရကံပုဂ္ဂိုလ်တွေတဲ့တရှိတစ်ခါသာပြိတန်နေတီနေလာရောက်တတ်တဲ့ပုဂ္ဂိုလ်မျိုးတို့ပြည်တစ်ချိန်မဲ့သူကပြိဿနေလာတီတော့မှာလာနေတော့မှာအဲအဲ့လိုမျိုးတက္ကရကံပုဂ္ဂိုလ်မျိုး
နော်တကိဒီဘာဤမှာလောကအာခံတွားဆိုတခြင်းသာလေဤသူပြည်သူပြိတန်နေလာတည်နေတဲ့နော်ဒုက္ခတအန္တံကရောတိဝဇင်းရဲ့အဆုံးကိုပြည့်ရယ်ပြောရတဲ့တက္ကရာကပုဂ္ဂိုလ်ပြောပြအလုံး6ရှိတယ်နာဂံ5တက္ကရာ1တက္ကရာနောက်သောတာပန်ပုဂ္ဂိုလ်3ယောက်သူလည်းပဲခုနတုန်းကအောက်ပိုင်းတန်ရောစဉ်3ပါတက္ကရတိဝစီကိစ္စသီလပရပရမသာတက္ကတိတိတန်ရောစဉ်3ပါကိုပြေသက်ထားတဲ့ပုဂ္ဂိုလ်တွေပေါ့အဲဒီမှာလည်း30 3မျိုးရှိတယ်ဧကဖီစီသောတာပန်တဲ့တခုရိတာဖြစ်သောခန္ဓာမျိုးစေ့ရှိတဲ့သောတာပန်ပရိသန်နေဝိညာဉ်မျိုးစေ့ရှိတဲ့သောတာပန်အဲနောက်ကြဘုန်းကြီးတို့ပြောမှာပေါ့တဘဝတည်းသာခန္ဓာမျိုးစေ့ရှိတဲ့သောတာပန်နော်ဒါတဘဝပဲပဋိသင်္ဍေတည်နေပြီးတော့မှအဲအထက်အထက်မညံဘုညံနိဗ္ဗာန်ကူမှာပေါ့ဧကပိစီသောတာပန်တဲ့ဟမ်အဲသူလည်းပဲအဲလူပြည်ကိုအဲတချိန်သာလာပြီးတော့မှနော်အဲဧကပိစီဧကပိစီအဲဧကပိစီသောတာပန်လည်းပဲနော်ဝေဒကပိတ်တယ်ပေါ့ဗျာတတ္တကတုပရမသောတာပန်နော်ခုနှစ်ချိန်လာတာနာကောလံကောလသောတာပန်မြင့်မြတ်တဲ့ဘဝတစ်ခုနဲ့မြင့်မြတ်တဲ့ဘဝတစ်ခုကိုပြောင်းသွားတတ်တဲ့သောတာပန်ဒီနေ့မြင့်မြတ်တဲ့အမျိုးတစ်ခုနဲ့မြင့်မြတ်တဲ့အမျိုးတစ်ခုပြောင်းသွားတဲ့သောတာပန်အဲ့ဒီသောတာပန်၃မျိုးဧကပိစီသောတာပန်တတ္တကတုပရမသောတာပန်ကောလံကောလသောတာပန်ဤဧကပိစီသောတာပန်ကောလံကောလသောတာပန်နောက်တတ္တခတ္တုပရမသောတာပန်ဆိုတာခုနှစ်ကျင့်သာအလွန်ဆုံးဘဝသည်ရတော့မှာခုနှစ်ကျင့်နောက်ဘဝသည်မရှိတော့ဘူးပြောရင်တော့ရတ္တဖို့ဆိုက်ပြီးတော့ရဟန္တာဖြစ်တော့မှာလူလဲလူပေါ့နတ်လဲနတ်ပေါ့နော်အဲအဲ့ဒါမျိုးတတ္တခတ္တုပရမသောတာပန်နောက်ဘုန်းကြီးတို့အခြေအချက်ပြောခါကြပါမှာပေါ့အဲ့ဒီလိုမျိုးအနာကံ၅တက္ကတကံ၁သောတာပန်၃ပေါင်းရင်အဲ့ဒီပုဂ္ဂိုလ်၉ယောက်တည်တဲ့နော်ဒါဥပါဒံအကျွင့်ကြံအစွဲလန်းတန်းလန်းနဲ့သေပင်သေညာတော့လည်းပဲအဘယ်တကားပြိပါတယ်နော်အဘယ်တကားပြိပါတယ်တဲ့အဲ့တော့သာရိပုတ္တရာတဲ့ဟောဒီအခုငါပြောဖြည့်သွားတဲ့ဒီသုဒ္ဓဟာယဟန်နေယဟန်မာရီဥပါဒကာရီဥပါဒိကာမာရီအတွက်အာဘယဒီတရားဒေသနာကိုဒါမဟုတ်ခဲ့ဘူးတဲ့နော်မဟုတ်ခဲ့ဘူးနော်ဘာဖြစ်လို့တော့ဒီတရားဒေသနာတော်ကိုကြားနာရလိုက်ရတဲ့ပုဂ္ဂိုလ်တွေဟာဒီသောတာပန်အစဉ်တက္ကရာကံအစဉ်အနာကံအစဉ်ရောက်ရင်တော့ဒီလိုအပေတကားတွေပြိတာဆိုပါလားအဲ့ဒါလေရှင်စိတ်တွေပေါက်ပြီးတော့လွံ့မြောက်ခြင်းစိတ်တွေတုံဆိုင်ကုန်မယ်နေပါကုန်ပါဗျတော်န်စာပြောပြောရင်တော့မေ့လျော့ပေါ့ဆ။ဟိုးအပေလေးပါးကငါတို့လွတ်နေပြီပဲ။အထက်အထက်ရတ္တဖို့အကျိုးငါစောင့်ကြဆိုင်เสียမလို့တော့ပါဘူး။ AC ပဲနေကြပါတော့နေကြပါမယ်နေကြစို့။အထက်အထက်တွေအားတက်မှုတွေမလောက်ကြတော့။အဲ့ဒါတို့မေ့မေ့ရောရောပေါ့ပေါ့ဆဆမဖြစ်စေလို့တဲ့အတွက်ကြောင့်ဝရိယပေါ့ပြီးတော့မှမေ့လျော့မှုမဖြစ်စေတဲ့ခြင်းတဲ့အတွက်ကြောင့်ဒီတရားကိုငါဖះကမဟောဘူးတဲ့ဒါပြင်အခုတော့ဘာလို့ဟောတော့ဆိုတော့သင်ချက်သားကငါကိုလာမေးလို့ဟောဒီတာဥပါရီသီရာတုတ်ဆိုတဲ့ဒေသနာကိုအသင်မေးတဲ့အမေးပြဿနာရဲ့အဖြေအနေနဲ့ငါဖះကဟောကြလိုက်တာတဲ့နော်အဲ့တော့ဒီဟာကဒီတုတ်တော်အရာပြီးသွားပြီဒါဖះဟောတဲ့ပါဠိတော်အရာဆိုရင်အတိပုဂ္ဂိုလ်5ယောက်ဒီ6ယောက်ဒီအပေတကားသာပိတ်တယ်ပေါ့နော်အဲအပေတကားပိတ်တယ်ပြီးသွားပြီပေါ့ဒါအဲ့ဒါကိုအထာဂရဆရာကနေပြီးတော့ဘာလို့ပြလိုက်တော့ဆိုတော့ဒီအခုပြောသွားတဲ့အရိယာလို့ပြောကြပါစို့အနာကံနော်တက္ကတကံသောတာပန်ပြောရင်တော့အရိယာ6ယောက်ပဲအနုစိတ်တယုတ်နဲ့ပြောရင်တော့ကိုးရောက်သည်အပေတကလုံးဝလုံးဝပဲအဲ့တော့အဲ့ဒါလေးကိုမှအထာရာဆရာကနေပြီးတော့
ဟောခုနဟွာလေးတစ်ခုရှိသေးတယ်ထာဂရာကအဲ့တော့ဘုရားကဘာဖြစ်လို့ဒီသုတ်တော်ကိုမဟောတယ်လဲမေ့လျော့နေမှာဆိုလို့ဣမေတာပါဏနဝနာပုဂ္ဂလနာဘဝေသူသန္တာကဝိနောတနထဣတတေဣတမေဝအထုပတ္တိကတောအဲ့ဒီပုဂ္ဂိုလ်ကိုယောက်ဒီရဲ့ဘဝအပေါ်မှာခုပြောတဲ့ယန္တာအဲရှိရပုဂ္ဂိုလ်ကိုယောက်ပေါ့နော်အနာဂံ5တခါရကံ1တောတပံ3အဲ့ဒီကိုယောက်သောပုဂ္ဂိုလ်တို့ရဲ့ဘဝအပေါ်မှာသန္ဓရာခာတမ်းမဲမှုတွေကိုပယ်ဖျောက်ဖို့အတွက်တဲ့ဒါဒီတရားတော်ကိုဒီအထုပတ္တိကိုဒါမြတ်စွာဘုရားဒီမှာပြောတဲ့အခါမှာဗာပြောတော့ဆိုတော့တိထာပိဘိက္ခုအပမတ္တကေအပမတ္တကောပိခူထောဒုက္ကံတော်ဟောတိခြေသားတို့ဥမာပေးရရင်တော့မစင်ဟာနည်းနည်းလေးပင်ဖြစ်တော်လဲပဲအနတ်မကောင်းပါဘူးတဲ့ဧဝမေဝခောခွာဟံဘိက္ခုအပမတ္တကံမိဘဝနဝဏိမိအဲ့လိုပဲတဲ့ဘဝဆိုရင်တော့နည်းနည်းလေးလဲငါဘုရားဟာဘဝကိုမချိမှန်ဘူးနော်တဲ့ဘဝလေးနဘဝလေးလူဘဝလေးနဘဝလေးဒီမှာဘဝလေးမပြောနဲ့မပြောနဲ့ဘဝဆိုဘယ်ဘဝမှမချိမှန်။ဘာဖြစ်လို့လို့အဲ့မှာအန္တမသောဣစရာသင်္ဃာတမတံပြီတဲ့။ကဲ။လက်ဖြစ်တဲ့အတွက်ခဏတစ်ဖြုတ်ခဏတစ်ဖြုတ်ကလေးတော်မှာဘဝကိုမချိမှန်။ဘာဖြစ်လို့မချိမှန်လဲအထက်ကပြောခဲ့သလိုပဲ။နော်။ဒီမစင်ဆိုတာနည်းနည်းလေးလေအနတ်ဆိုတာပဲ။တဏှာဆိုတာခန္ဓာတရားပြီဆိုလေကဒုက္ခပဲလေဒုက္ခပဲ။နော်။အဲ့ဒီနောက်ကနေမှာနာကေဝလင်စာဣတိတံယေဝနဝနာပုဂ္ဂလနာဂတိနိဗ္ဗာဒာတဲ့အခုပြောသွားတဲ့အရိယပုဂ္ဂိုလ်6ယောက်ဒီနေ့ပြော6ယောက်တော့ပုဂ္ဂိုလ်တို့သားလျင်ဂတိမြဲတာမဟုတ်ပါဘူးတဲ့အဲဂတိမြဲတဲ့ပုဂ္ဂိုလ်ကြီးရှိပါသေးတယ်ရေတံပါဏကုလနာတိတိတရဏာနိတရဏဂုံ3ပါးဆောက်တည်တယ်ပုဂ္ဂိုလ်ပင်စာတိလာနိ5ပါးတိလာမြဲတယ်ပုဂ္ဂိုလ်ဧကံတရာကပတ္တံတန်ကြီးကဖတ်လို့ခေါ်ရမယ်စာရည်တန်ဆိုရင်လူတန်းတဲ့ဘောကိုဧကံပက္ခိယဗတ္တံလာဆံဖြစ်စီလာဆိုဖြစ်စီတမချက်ထားလူတန်းတဲ့ဘောကိုဧကံဝတ္တဝါသိကံဝါဆိုသင်္ကန်းလူတန်းတဲ့ဘောကိုဧကံဧကပောက္ခရဏီရည်တွင်ရည်ကလူတန်းတဲ့ဘောကိုဧကောအာဝါသောဧကောအာဝါသောကြောင်းတကြောင်းလို့ဆိုနော်စာအုပ်တစ်ခုဧဝရူပာနိနိဗ္ဗာဒပုံညာနိအဲ့ဒီအဲ့ဒါလိုအမြဲတမ်းကုသိုလ်တိုးနေတာတွေလည်းကောင်းမှုတွေလည်းရှိသေးတယ်တေတံပိဂတိနိဗ္ဗာဒအဲ့ဒီပုဂ္ဂိုလ်တွေရဲ့အဲ့ဒီခုနှစ်ယောက်ရဲ့ဒီကောင်းမှုတွေဟာလည်းပဲဂတိနိဗ္ဗာဒအကျိုးပေးပါတယ်တဲ့ဂတိမြဲတဲ့အကျိုးပေးပါဘယ်လိုဂတိမြဲတာတော့ဆိုတော့မှအဲဥမာလေးစံတစ်ခုထုတ်ပြရတယ်သောတာပန္နသတိတာနိဝတာနိကုလာနိအဲ့ဒီဟိုဘယ်တော့ကောင်းမှုခုနှစ်မျိုးတစ်မျိုးမျိုးလှုပ်ထားတဲ့ပုံကိုယ်လေးပေါ့အဲ့ဒီပုံကိုယ်ကြီးဟာသောတာပန်နဲ့လာတူတရားလို့သောတာပန်မဟာသောတာပန်တော့မဟုတ်ပါဘူးသုလသောတာပန်သုလသောတာပန်များအာဒီကတာမန်တို့သောတာပန်နဲ့သတိသောတာပန်နဲ့လာတူတယ်သောတာပန်ကြီးဟာအဘယ်တကားပိတ်တယ်လို့ဒီကောင်းမှုခုနှစ်မျိုးကလည်းအဘယ်တကားပိတ်ပါတယ်ဒါဟုတ်ပဲဘုန်းကြီးတို့ဟာတရဏဂုံသီလလုံးစုပုံမဲချလူတန်းသူဝါဇုသင်္ကန်းဆန်းစုံဆွမ်းရေတွင်ရေကံလူဆရာတစောင်းနေရာကြောင်းအဟောင်းပြင်စင်သူကောင်းမှုလဲမြဲဂတိမြဲမှတ်ဆွဲတော်တာပါနဲ့သူတရဏဂုံအမြဲထုံထားတဲ့ပုဂ္ဂိုလ်ဒီနော်သီလလုံးငါးပါးသီလပေါ့ဗျာအောက်တစ်စုံတာငါးပါးသီလပင်စသီလနည်းလို့ပါတာပဲတဏဂုံတိလလုံးစုပုံမဲချလူတန်းသူဝါစုသင်္ကန်းဆန်းစုံဆွမ်းနော်ဝါစုသင်္ကန်းဟိုထဲမှာတော့ပက္ခိကဘက်ကတော့အရင်လာတာပေါ့အင်းတရာကဘက်စာရိတ္တံကတော့အရင်လာတာပေါ့ဝါစုသင်္ကန်းဆန်းစုံဆွမ်းရည်တွင်လီကံလူအဲ့မှာတဏဂုံတိလလုံးစုပုံမဲချလူတန်းသူဒါစာရည်တန်ဆွမ်းရှိအတုံးကတော့တလာကပတ်စာရည်တန်ဆွမ်းဝါစုသင်္ကန်းဆန်းစုံဆွမ်းဆန်းစုံဆွမ်းပက္ခိယပတ်အဲ့ဒါကအရင်လာတယ်ဝါစုသင်္ကန်းဆန်းစုံဆွမ်းရည်တွင်ရေကံလူရည်တွင်ရေကံဟောတော့ဒီမှာဧကာပောက္ခရဏီတဲ့
နော်ရေစင်းရေကလှူဒါန်းတဲ့ပုဂ္ဂိုလ်ဇေယတစောင်းနေရာကြောင်းအဟောင်းပြင်ဆင်သူဧကောအာဝါသောနော်ဒါဇေယတစောင်းနေရာကြောင်းအဟောင်းပြင်ဆင်တဲ့ပုဂ္ဂိုလ်တွေအဲအဲ့ဒီပုဂ္ဂိုလ်တွေလည်းပဲအဲပြောရရင်နော်အပေတကားပိတ်ပါတယ်အဲ့လိုမျိုးဒါရှိတယ်ဒါကြောင့်မလို့ဒီဝါစုသင်္ကန်းလူတန်းတာဟာဧကံအပေတကားပိတ်တဲ့ကောင်းမှုတော့မဟုတ်ဘူးပြောရရင်တော့ချီးမွမ်းတဲ့အနေနဲ့အထာရာဆရာတွေကနေပြီးတော့အေဒီကောင်းမှုတွေဒီကုသိုလ်တွေမြဲတဲ့ပုဂ္ဂိုလ်များလည်းပဲဒါအပေတကားပိတ်နိုင်ပါတယ်ဆိုတဲ့အနေနဲ့ဒါကတော့ပြောရရင်တော့မဟုတ်ချမဟုတ်တဲ့နော်ဒေသနာပဲနော်တရားမလို့ဝါစုသင်္ကန်းနေအဲလူတိုင်းုံနဲ့ပဲတကဧကံပိတ်ပြီးกว่าဆိုပြီးတော့သီလတွေချို့ဖောက်လို့တော့မရဘူးဒီမှာပြောသလိုဒီနေ့တရဏာနိတရဏဂုံမြဲဖို့လိုတယ်အဲအထူးအပြင်ပင်စသီလနိ၅ပါးသီလမြဲဖို့ခိုင်ဖို့လိုတာပေါ့ဗျာနော်အဲ့ဒါဘုန်းကြီးတို့ဒီနေ့အဲ့ဒါလေးပြောပါတယ်နောက်ရကြတော့မှာပဲအဲ့ဒီအနာခံနေတက္ကတခံနေအကြောင်းဆက်ပါတော့မယ်နော်တရားမလို့ဒီနေ့ကုသိုလ်ရှင်ရဲ့အားလုံးပေးကညာမှာကြာမှာချမ်းသာကြပါသည်။နောက်ဘုန်းကြီးတို့ရဲ့ဒီအောင်ပြေချမ်းကိတုမတိကျောင်းတိုက်ဝါဆိုလာပြီးရော9ရက်အဲခရစ်နှစ်နဲ့ဆိုရင်တော့2022ဇူလိုင်လ18ရက်တနင်္ဂနွေနေ့ဒါဝါဆိုသင်္ကန်းကပ်ပွဲကိုလည်းဖိတ်ပါတယ်ပေါ့နော်။ဝါဆိုသင်္ကန်းကပ်ပွဲတင်မကပါဘူး။ဘုန်းကြီးတို့အဲ့ဒီမှာအနတ္တလက္ခဏာသုတ်တော်အခါတော်နေ့ဖြစ်တဲ့အတွက်ကြောင့်အဲအနတ္တလက္ခဏာသုတ်တော်အခါတော်နေ့ပါပါအဲဘုန်းကြီးတို့ကျင်ပါပြီးတော့ပူဇော်มาဖြစ်ပါတယ်အဲတချို့ဆိုလို့ရှိရင်ဒါအနတ္တလက္ခဏာတို့အခါတော်နေ့တွေပါလေအဲသိမသိကြတာရှိပါတယ်ဒါအခါတော်နေ့ကျင်ပါတာတွေလည်းတချို့မမြင်ဘူးတာတွေလည်းတချို့ရှိပါတယ်အဲဒါကတော့လာရင်တော့လေမြင်ဘူးတာပေါ့လေအခါတော်နေ့တွေဆိုတာလည်းသိတင်သိထိုက်တဲ့အရာတွေပါပဲတရားမလို့ဣဒိယနာယုန်ကြတဲ့ပုဂ္ဂိုလ်များရောကာမကုသိုလ်ရှင်များရောအားလုံးဘေးကင်းရန်ကွာကြမှာချမ်းသာကြပါစေမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းရန်ကွာကြမှာချမ်းသာကြပါစေ